Shall should don't be without the kubluti somle. Shall should ka benia begala madoyim bulumio de begote male. Shall ka a kukria nene tamana kakala kupopia putre. Link me lo debeyabi. Should ka tinde lo debeyare. Dividium ha shall should good benia rema dong male. Shall should don't be without the kubluti somle swago biobia doame. Anakakala ma low me low link me. ဖြစ်ရမယ်ဆိုတာကိုပြောချင်ရင် subject shall verb 1 object ပုံစံနဲ့ပြောနိုင်တယ်ဖြစ်နေရမယ်လုပ်နေလိမ့်မယ်ဖြစ်ပါတော့မယ်ဖြစ်ပျက်နေမှာကိုပြောချင်ရင် subject shall be adjective subject shall be verb ing နဲ့ပြောပါ shall ကိုဝကြရှိထုတ်ပြီးဖြစ်မှာလားလုပ်ပေးမှာလားလုပ်ကြမလားဆိုရမယ့်ခုမျိုးကို shall subject verb object ပုံစံနဲ့မင်းနိုင်တယ်ပြီးတော့ question word နဲ့တွဲပြီးဘယ်ချိန်စမှာလဲဘယ်မှာတွေးကြမလဲဘာလုပ်ကြမလဲဆိုရမယ့်ခွန်းတွေကိုလည်း question word shall subject verb object ပုံစံသုံးပြီးမင်းနိုင်တယ်နောက်လုပ်ရမယ်သွားရမယ်ရှိရမယ်ဆိုရဲအမင်းဘေးဆန်ဆန်ဝကြကိုလည်း subject shall verb object ပုံစံနဲ့ပြောနိုင်တယ်လို့မလုပ်ရဘူးမသွားရဘူးပြောချင်ရင် subject shall not verb object ပုံစံနဲ့ပြောနိုင်တယ် should ကို verb နဲ့တွဲပြီးလုပ်တင်တယ်ဖြစ်တင်တယ်ဆိုတာကို subject should verb object ပုံစံနဲ့ပြောနိုင်တယ်လို့မလုပ်တင်ဘူးမဖြစ်တင်ဘူးပြောချင် subject should not verb object နဲ့ပြောနိုင်တယ်လုပ်တင်တာဖြစ်တင်နေတာကြားပြီးဆိုတာမျိုးကို subject should be past participle object ပုံစံသုံးပြီးတော့လည်းဖော်ပြနိုင်တယ် should ကိုအခြားအတိတ်ပဲနဲ့ဖော်ပြလိုတဲ့ခါမျိုးမှာလည်းအသုံးပြုနိုင်တယ်should ကိုအတိတ်မှာအနာဂတ်ကာလအကြောင်းပြောခဲ့တာကိုဖော်ပြချင်သုံးနိုင်တယ်အားလုံးကိုအချိန်မီလာဖို့ပြောခဲ့တယ်တငယ်ချင်းကိုလာမှာမဟုတ်ဘူးလို့ပြောခဲ့တယ်စတဲ့အပြောဝကြတွေကို subject verb to object အကြားမှာစကားဆက်လက်ခံပြီး subject should verb object ပုံစံသုံးပြီးဝကြနှစ်ခုကိုဆက်ပေးနိုင်တယ် should ကိုအရှိထုတ်ပြီးရှိခဲ့ရင်ဖြစ်ခဲ့ရင်ဖြစ်ခဲ့သည်ရှိတော့လုပ်ခဲ့ရင်ငါ့ကိုအကြောင်းကြားပါဆိုတဲ့ဝကြမျိုးကို should subject verb object ပုံစံနဲ့ပြောနိုင်တယ်လို့ if သုံးပြီး if subject should verb object ပုံစံနဲ့လည်းဖော်ပြနိုင်တယ် should subject verb ပုံစံနဲ့ if subject should verb ပုံစံကအဓိပ္ပာယ်တူတူပါပဲဥပမာမိုးရွာရင်ကြောင်းမသွားဘူးကားမရှိရင်မလာဘူးဆိုတဲ့ subject နှစ်ခုပါဝကြတွေကိုလည်းပြောချင်တဲ့ခါမျိုးမှာ should subject verb subject shall not verb သုံးပြီးပြောနိုင်တယ်